အများဆုံး share ထားတဲ့29ဦး top 29 scene ဟာပေါ်ထွက်လာပြီပဲဖြစ်ပါတယ်ခင်ဗျာဒီ29ဦးတွေကမှ10သိန်းမဲ1မဲ3သိန်းမဲ6မဲနဲ့1000မဲ19မဲတိတိကိုဖောက်ပေးသွားမှာဆိုတော့ top 29 scene ကိုကြည့်လိုက်ရအောင်ခင်ဗျာပထမကတော့ဇင်လူတို့ share တာအများဆုံး top 29 scene ကိုဇင်လူရွေးချယ်ပေးမလို့ပါပဲဒါပေမဲ့ပြန်လဲစစ်ဆေးလိုက်တဲ့အချိန်မှာ share တဲ့သူတအားများလာဖြစ်တဲ့အတွက်အဲ့ဒါလေးတွေရှိနေပါတယ်ဒါကြောင့်မလို့ဇင်လူရဲ့အခု2 night ယတနာရဲ့ channel 3 page မှာအဲ့ဒါကိကင်းနဲ့ point အများဆုံးရောက်ရှိတာလဲ top 29 scene ကတော့ဇင်လူရဲ့လက်ထဲကိုရောက်ရှိနေပြီဖြစ်ပါတယ်ရှင်point တွေများများရဖို့ဆိုတာလည်းမတူညီတဲ့ group တွေမှာများများ share ပြီး point များရပါတယ်ရှင်။အဲ့တော့နောက်တစ်ပတ်တွေမှာ point များများရဖို့အတွက်ဇင်တို့ရဲ့ tonight ရတနာရဲ့ channel 3မှာတင်သမျှ post တွေကိုအသေးလေးတွေပေး comment လေးတွေပေးပြီးတော့မတူညီတဲ့ group တွေမှာများများ share ပေးရုံနဲ့သိန်းစုကြီးများကန်တူးရှင်ဖြစ်ဖို့အတွက်ဆုတောင်းပါတယ်ရှင်။ဟုတ်ပါတယ်ခင်ဗျာ။ကဲအဲ့ဒါဆိုရင်တော့အခုဆိုရင်1000မဲပေါင်း130ကိုနိုင်ပေးมาဖြစ်ပါတယ်ဒါပေမဲ့ကျွန်တော်တို့အချိန်အကန့်အသတ်တစ်ခုရှိတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ရဲ့ Two Night Yena ရဲ့ Channel 3 page ကနေပြီးတော့ကြံရှိနေတဲ့မဲ61မဲကို random နိုင်ပေးมาဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါခင်ဗျာအခုဆိုရင်အများဆုံး share ထားတဲ့29ဦး top 29 scene ဟာပေါ်ထွက်လာပြီပဲဖြစ်ပါတယ်ခင်ဗျာဒီ29ဦးတွေကမှ10သိန်းမဲ1မဲ3သိန်းမဲ6မဲနဲ့1000မဲ19မဲတိတိကိုဖောက်ပေးသွားမှာဆိုတော့ top 29 scene ကိုကြည့်လိုက်ရအောင်ခင်ဗျာဒီ top 29 scene ရဲ့က10သိန်းကန်ထူးရှင်ကြီးကဘသူဖြစ်မလဲဆိုတော့ Adam Charakuri Rose ညံကြီးဆရာဆိုးစောမြတ်စန္ဒာတို့အပြင် Rose Mary ဒေါက်ဆုစန္ဒာအောင်အေးမြတ်မွန်မင်းချစ်သူအောက်ဆိုးထွန်းနေဝေလွင်လရောင်လောက်ဂျမီကိုကိုထက်ဝေချောဖုံးရှမ်းသာသမီးချစ်မြတန်နာကျော်နဲ့အပြင်ကိုမောင်လွင်ပိုးဤဖြူတီကိုအမ်တူတူမတန်နာဦးဤဝေတို့အပြင်အောင်ထွန်းဒေါ်ချိုသဲထန်နဒီလင်ရမီနုစီရီခင်ချိုဦးတို့ပဲဖြစ်ပါတယ်ရှင်ဒီ top 29ရဲ့ကတော့10သိန်းမဲ1မဲ3သိန်းမဲ6မဲ1000မဲ19မဲတိတိဖောက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာဒါကြောင့်မလို့1000မဲ19မဲကိုအရင်ဖောက်လိုက်ရအောင်ခင်ဗျာကျွန်တော်ရှိကိုမဲလိတ်လေးယူခဲ့ပေးပါအောင်ခင်ဗျာအခုဖောက်သွားတဲ့10သိန်းမဲ1မဲနဲ့3သိန်းမဲ6မဲ1000မဲ19မဲစုစုပေါင်းသိန်း30ကို9ဘက်ဇက်တိုက်သိန်းပေါင်း210ကိုဖောက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာဒါအပြင်နောက်ဆုံး final မှာဆိုရင်တော့ကြံရှိတဲ့မဲများကိုဖောက်ပေးမှာဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ level 5ကနေစပြီးတော့ final အထိ point တွေ point တွေအများဆုံး point တွေရထားတဲ့သူတွေတဲကမှသိန်း100မဲ1မဲ10သိန်းမဲ6မဲနဲ့တသိန်းမဲမဲ100တိတိဖောက်ပေးသွားမှာဆိုတော့စုစုပေါင်းသိန်းပေါင်း900ဘိုးတိတိရွေးချယ်ပေးသွားမှာဖြစ်ပါတယ်ခင်ဗျာ1000မဲ19မဲတိတိဖောက်လိုက်အောင်ခင်ဗျာဘယ်သူတွေဖြစ်မလဲအဲ့တော့အထိုက်အရင်ဆုံးမဲလိတ်လေးဖွင့်ပေးပါအောင်ဒါကတော့1000မဲဖြစ်ပါတယ်ခင်ဗျာမက်ပိုးဤဖြူဖြစ်ပါတယ်ခင်ဗျာ top 29ရဲ့နံပါတ်20မှာပါခင်ဗျာဒီကဇလေးဖောက်ပေးပါမယ်ဝါကိုအောင်ထွန်းဖြစ်ပါတယ် top 29ရဲ့25ပါပါဒါကျွန်တော်နိုင်ထူးမဲဖောက်ပြီးมาဖြစ်ပါတယ်ဒါကတော့1000မဲဖြစ်ပါတယ်ခင်ဗျဘယ်သူလဲနိုင်ထူးမမခင်ချိုဦးဖြစ်ပါတယ်ခင်ဗျ top 29 season နဲ့มาဆိုလို့ရှိရင်တော့ 29 နေရာမှာရောက်ရှိနေတာဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ပါနောက်ထပ်အထိုက်ကထပ်ရွေးပေးပါအောင်နော်ဟုတ်ကဲ့ပါခင်ဗျာကဲနောက်ထပ်တူကတော့ဆရာဆိုးဖြစ်ပါတယ်ခင်ဗျာ top 29မှာ9ရောက်မြောက်ဖြစ်ပါတယ်ခင်ဗျာဆီလေးနိုင်ပြီမယ်နော်နောက်ထပ်တစ်ယောက်ကတော့ညံကြီးဖြစ်ပါတယ်ရှင်တ
တော့29ရဲ့နံပါတ်4နေရာမှာပါရှင်နောက်ထပ်ကျွန်တော်လက်ထက်မှာရောက်ရှိနေတဲ့သူကတော့တထောင်ကံထူးရှင်လေးကမမချူရာခူရီဖြစ်ပါတယ်ခင်ဗျာဒီကတော့ dot 29နေရာမှာဆိုလို့ရှိရင်နံပါတ်1နေရာမှာရှိပါတယ်ခင်ဗျာဒီဟာထိုက်ကလေးမတ်တီရာဦးဖြစ်ပါတယ်ခင်ဗျာ dot 29ရဲ့တထောင်ကံထူးရှင်ဖြစ်ပါတယ်ခင်ဗျာနံပါတ်23ရောက်မြောက်ဖြစ်ပါတယ်ခင်ဗျာကဲနောက်ထပ်တစ်ယောက်ပါနောက်ထပ်တစ်ယောက်ကတော့အဒန်အမ်ဖြစ်ပါတယ်ရှင်တော့29ရဲ့နံပါတ်1နေရာမှာရောက်နေတာပါနောက်ထပ်တစ်ယောက်ကိုပြထောက်ရှင်ပါတယ်ခင်ဗျာသူက1000မဲလေးဖြစ်ပါတယ်ဘယ်သူဖြစ်မလဲကဲကိုထဝေချောပဲဖြစ်ပါလေခင်ဗျာတထောင်ကန်ထူးရှင်ကြီးပါဗျာထိုက်ကလေးပါတော့29ရဲ့15ရောက်မြောက်ဖြစ်ပါလေခင်ဗျာကဲအခုနောက်တစ်ယောက်ကတော့စောမြတ်ဆန္နာဖြစ်ပါလေခင်ဗျာတထောင်ကန်ထူးရှင်ပါတော့29ရဲ့နံပါတ်6ရောက်မြောက်ဖြစ်ပါလေခင်ဗျာကန်ထူးသွားပါပြီခင်ဗျာဒီကဇလေးဖောက်ပေးပါမယ်ရော့ဖြစ်ပါတယ်ရှင်တော့29ရဲ့နံပါတ်3နေရာမှာပါဝမ်းတော့ပါတယ်မမကြီးဘယ်သူဖြစ်မလဲမမမြတ်တန်နာကျော်ပဲဖြစ်ပါတယ်ခင်ဗျာမမကြီးတော်တော်နေမှာ session နေရာမှာရှိတဲ့မမမျက်တနာကြော်ပဲဖြစ်ပါလေခင်ဗျာအထိုက်ကလေးပါဟုတ်ကဲ့ပါနောက်တစ်ယောက်ကတော့မမအေးမျက်မွန်ဖြစ်ပါလေခင်ဗျာနံပါတ်6ရောက်မြောက်ဖြစ်ပါလေခင်ဗျာနောက်တစ်ယောက်ကတော့တူတူဖြစ်ပါလေရှင်တော်29ရဲ့နံပါတ်22နေရာမှာပါရှင်နောက်ထပ်တစ်ယောက်ကတော့ဒူလဲနိုင်သူရေမမထက်နေဒီလင်းပဲဖြစ်ပါတယ်ခင်ဗျာတော့29စင်းထဲမှာနံပါတ်20ခွင့်နေရာမှာရှိပါတယ်ခင်ဗျာနောက်တစ်ယောက်ကတော့မမရိုးစ်မယ်ရီဖြစ်ပါတယ်ခင်ဗျာနံပါတ်9ယောက်မြောက်ဖြစ်ပါတယ်ခင်ဗျာချစ်ဖြစ်ပါတယ်ရှင်တော့29ရဲ့စက်ခုံနေရာမှာရောက်နေတာဖြစ်ပါတယ်ကျွန်တော်တို့19ပဲ19ရွေးချယ်ရမှာ18ရောက်မြောက်ကန်ထူးရှင်ကတော့မမလာရောင်လော်ဖြစ်ပါတယ်ခင်ဗျာကျွန်တော်တို့တော့29နံပါတ်73နေရာမှာရှိပါတယ်ခင်ဗျာကဲအခုကတော့19ပဲရဲ့နောက်ဆုံးပဲ19ရောက်မြောက်ဖြစ်ပါတယ်ခင်ဗျာသူကတော့ကံကောင်းတယ်ပဲပြောရမလားကံဆိုးတယ်ပဲပြောရမလားတော့မသိဘူးပေါ့နော်ဘာပဲပြောပြောတော့29နဲ့ပါတယ်ဟိုကကံထူးရှင်ပေါ့နော်အခုကတော့ပြောပြပေးပါမယ်နော်ဝါဖုံရှမ်းတာဖြစ်ပါတယ်ခင်ဗျာနံပါတ်16ရောက်မြောက်ပါပါခင်ဗျာတထောင်မဲရဲ့နောက်ဆုံး19ရောက်မြောက်မဲဖြစ်ပါတယ်ခင်ဗျာ